ကိုရိုနာဗိုင်းရပ်ကပ်ပြီးကြောင့်ဒီပေါ်မှာလော့ဒေါင်းချထားတဲ့အစိုးရအမိန့်ကိုအခံပြီးနေ့တုန်းကဘာသာရေးပွဲတော်တစ်ခုကျင်းပခဲ့လို့ရဲတွေနဲ့ရုံးရင်းဆန်ခတ်တွေဖြစ်ခဲ့ပြီးလူအများအပြားတန်ရာတွေရောက်ခဲ့ကြပါတယ်။ ဒါလီဘူးမျိုးကငါးထပ်တိုက်အတွင်းဘာဒူမာချင်ဒရာနဲ့နယုတ်ကိုတိစောက်ပြီးချွေပြောင်းလို့မရဘဲဖြစ်နေတာကြောင့်ဗိုင်းရပ်ကူးစက်မှုကိုစိုးရိမ်ပြီးပိတ်ထားတဲ့လူစုလူဝေးမလို့ရအမိန့်ကိုဆန့်ကျင်ပြီးလူတွေစုဝေးခဲ့ရာကစတင်ခဲ့တာဖြစ်ပါတယ်။နယုတ်တင်ထားတဲ့လက်ကြီးကိုချွေရဲ့အချိန်မှာရဲတွေကရေပိုက်တွေနဲ့ထိုးသလိုရဲရဲရုံပုံးတွေပြစ်ပြီးလူစုခွဲခဲ့ပါတယ်။လူတွေကတော့ရဲ
ခံရသူ 5,000 နီးပါးရှိနေပြီးလူ 258 ယောက်သေဆုံးခဲ့တာဖြစ်ပါတယ်။